မင်္ဂလာပါကျွန်မဒီနေ့ Microsoft PowerPoint နဲ့ Mac နဲ့သုံးပြီးတော့ဆွဲပြပါမယ် title slide လိုမျိုး social media design လေးဆွဲပြပါမယ် okay အခု shape ထည့်မယ် insert ထဲက shape ဒါမှမဟုတ်လို့ရှိရင်လည်း insert ထဲကနေပြီးတော့ home တွေက insert ထဲကနေ shape တစ်ခုကိုရွေးလိုက်ရတယ် shape ရဲ့ outline ဘောင်ဖြောက်မယ်သူ့ရဲ့ဟိုလိုချင်ရင် form shape format ထဲက format page ရှိရပေါ့နော် format page နဲ့ကနေပြီးတော့အဲ့ဒီမှာ shape option ရွေးပြီးရင်သူ့ရဲ့ line တွေဖြောက်မလား color တွေဖြောက်မလားဆိုတာသွားရွေးလို့ရပါတယ်အခုကျွန်မ shape လေးတွေကိုအရင်ဆွဲလိုက်ပါတယ် okay shape လေးနည်းနည်းပြန်ကြည့်လိုက်မယ်သူ့ရဲ့ဘောင်ကိုဖြောက်မယ်ပေါ့နော်အဲ့တော့ format page ထဲမှာ shape option တွေကနေပြီးတော့ရွေးလို့ရပါတယ်ဆက်လက်မှတ်လိုက်မယ်ပြီးရင် align နဲ့က align center ပေါ့နော် shape format ထဲမှာ align ရှိပါတယ်align center အလယ်ညီ align vertical ဆိုတာက downline ညီတာပါအ shape တစ်ခုနဲ့တစ်ခုအကွာအဝေး downline အကွာအဝေးကိုညီတာပါအဲ့ဒါလေး clip လုပ်လိုက်ပြီးညီလိုက်တယ် order ဖိပြီးတော့ဆွဲပွားလိုက်လို့ရတယ်magma ဆိုရင် option ဖိပြီးတော့ဆွဲပွားလိုက်လို့ရပါတယ် shape လည်းဆွဲပွားလို့ရတယ် text box တွေလည်းဆွဲပွားလို့ရပါတယ် okay shape တွေအားလုံးကို select လုပ်လိုက်ပါတယ်ပြီးရင် right click group ဖွဲ့လိုက်လို့ရပါတယ်ပြီးရင်ကျွန်မကလှည့်လိုက်မယ်ပေါ့နော်ဒီ handle လေးကိုကင်ပြီးတော့လှည့်လိုက်လို့ရတယ် down ကနေ shift ကိုဖိပြီးတော့ဆွဲချဲလိုက်လို့ရှိရင် proportion မပြောင်းပါဘူးဒီတိုင်းလေးရပါတယ်ပြီးရင် insert ထဲကနေ picture online pictures ကပုံလေးရှာပါမယ် picture from file ဆိုလို့ရှိရင်ကို file နဲ့ရပြီးပုံလေးရောက်လာတာပေါ့နော်တကယ်လို့ဒီမှာဘင်းနဲ့ချိန်ထားတာမရှိဘူး puzzle လည်းမရှိဘူးဆိုလို့ရှိရင် browser တွေက Chrome တို့ဘာလို့ browser တစ်ခုတွေက picture ရှာပြီးတော့ save လုပ်ပြီးတော့ picture from file insert နဲ့ပုံထည့်လို့ရပါတယ်အခု insert နဲ့ပုံရောက်လာပါပြီပြီးရင် cut လုပ်လိုက်မယ်အဲ့ဒါဆိုသူက clipboard မှာသွားပြီးတင်ပေးတယ်အဲ့တော့ကျမတို့ကအခု shape ထဲကိုထည့်မယ်ဆိုတော့ shape ကိုအရင်ရွေးလိုက်တယ်ပြီးတော့ picture fill နဲ့ဆိုပုံရောက်လာပြီအဲ့တော့ဒါကြီးကမတည့်ဘူးတည့်ခြင်းနဲ့ဆိုရင် rotate with shape လေးကိုအမှန်ချစ်ဖြုတ်ပေးလိုက်ပါအဲ့ဒါဆိုရင် shape ထဲက picture လေးကတည့်သွားပါပြီview လေးကြည့်မယ်ဒါ presentation view လေးပေါ့နော်social media design setting လည်းရတယ်တကယ်လို့ social media design လုပ်ချင်တယ်ဆို size ပြောင်းတာကျွန်မ video တစ်ခုတင်ထားပါတယ်အရှာကြည့်လို့ရပါတယ် text box လေးကိုရိုက်မယ် insert ထဲက text box ကိုစိတ်ကြိုက် text လေးတွေရိုက်ကြည့်မယ်ပေါ့နော်ဒီ16 to 9ကကြတော့ PowerPoint ရဲ့ဒီ auto သူ့ရဲ့ default size ပေါ့နော်အဲ့ဒါကိုမှကိုစိတ်ကြိုက် social media တွေဖန်တီးကျင်လဲဆိုလို့ရှိရင်ကိုစိတ်ကြိုက် size လေးတွေပြောင်းလို့ရပါတယ်အဲ့ဒါဘယ်လိုပြောင်းအောင်လဲဆိုတာကျွန်မဗီဒီယိုတင်ထားပါတယ်ကြည့်ကြည့်ပါ okay ဒီမှာ select လုပ်ပြီးတော့ text option တွေကနေပြီးတော့ color သွားရွေးလို့ရပါတယ် text ကိုလည်း color ရွေးလို့ရတယ်ကိုစိတ်ကြိုက် text လေးတွေလည်းရိုက်လို့ရတယ် insert ထဲက text box ကိုရွေးပြီးတော့ရိုက်လို့ရတယ်ဗမာ font တွေလည်းရိုက်လို့ရပါတယ်ကျွန်မဗမာ font ရိုက်ရင်ကြာတော့ပြရတာအဆင်မပြေလို့ပါအဲ့ဒါကိုအင်္ဂလိပ် font ပဲရိုက်ချက်ပြရတာပါအခု text ကို select လုပ်ပြီးရင် text option တွေကနေ color ရွေးလို့ရပါတယ်ဒါကတော့ text ကိုစိတ်ကြိုက် color ရဲ့ကိုစိတ်ကြိုက် design ရဲ့ size တွေရွေးပြီးတော့ပုံနဲ့လိုက်တဲ့စာလေးတွေ text လေးတွေ design လေးတွေပြောင်းကြည့်ပါ
ကျွန်မဖန်တီးထားတဲ့ဒီဗီဒီယိုလေးကိုကြိုက်လို့ရှိရင် like and share လေးလုပ်ပေးပါ Graphic Design Group လေးလည်းရှိပါတယ် join ပေးပါဗီဒီယိုတွေလည်းဒီ page မှာတချို့မတင်တဲ့ဗီဒီယိုတွေလည်းတင်ပေးမှာပါအဲ့ဒီ Graphic Design Group လေးကို page ရဲ့ထိပ်မှာပင်ထောက်ထားပါတယ်အဲ့ဒီ Graphic Design Group လေးကိုလည်း join ပေးကြပါအခုလိုချင်တဲ့စာသားလေးတွေရိုက်လိုက်ပါမယ်โอเคရပြီ view လေးကိုတစ်ချက်ဒီ presentation view လေးနဲ့တစ်ချက်ကြည့်လိုက်မယ် okay background color ပြောင်းသွားရင်ဘယ်လိုမျိုးဖြစ်လဲဆိုတာလည်းပြပါမယ်သူကဒါအခုကျွန်မက default background နဲ့ color နဲ့ဆွဲပြနေတာပေါ့နော်အခုလိုချင်တဲ့ text box လေးတွေကိုလို့ text box ရိုက်မယ်ဆိုရင် insert text box ကိုရွေးပြီးတော့ click တစ်ချက်ချလိုက်တာနဲ့ရိုက်လို့ရပါတယ်ဒါကတော့ default ရွေးထားတဲ့ font တွေကိုရိုက်တာပါတကယ်လို့ကိုက font size ပြင်ချင်တယ်ဆိုရင် select ကိုမှ font design နဲ့ font size ကို home ထဲမှာရှိပါတယ်သွားရှာပြီးတော့ပြင်လို့ရပါတယ် select မှတ်ထားပြီးတော့လို့ပြင်ချင်တဲ့ text ကိုပြင်လို့ရပါတယ် okay background ပြောင်း color ပြောင်းသွားရင်ဘယ်လိုရတာလေးရမလဲအမြင်လေးရမလဲဆိုတော့ပြပါမယ် shade လေးကို no line ပြီးရင်ကိုကဒီအရောင်လေးထည့်မယ်sun background နဲ့ layer အနောက်ပို့လိုက်မယ်ပေါ့နော်အဲ့ဒါဆိုရင် shape format ထဲက sun background presentation view နဲ့ကြည့်ပါမယ် color ပြောင်းသွားတာနဲ့ဒီအမြင်ကပြောင်းသွားပြီပေါ့နော် okay all select လုပ်ပြီးတော့ align shape format ထဲက align center align ဒါမှမဟုတ်လို့ရှိရင် align right လဲယူလို့ရတယ်အခုနကကျွန်မဒီမှာ select တစ်ခုပါသွားလို့ဘယ်လိုဖြစ်နေတာအခုဒီလေးခုပဲပြန်ပြီးတော့ select မှတ်လိုက်မယ် okay ဒီဘက်ပြန်ရွှေ့လိုက်ပြီ okay ဒါလေးတစ်ချက်ကြည့်မယ်အဆင်ပြေလောက်ပါပြီအဲ့တော့ tissue ပေးတဲ့အတွက်ကျေးဇူးတင်ပါတယ်